ဘာမကကျောဆရာတော်ဘုရားမဩဝါဒကထာငွေကြေးချင်းမြင့်ပေးမှဖြစ်တဲ့အတွက်တင်နန်းသားများအားလုံးမိမိတို့ရိုသေစွာနိုင်ယူကြပါရန်လေးစားစွာမေတ္တာရက်ခံအပ်ပါれဆရာတော်ဘုရားမဩဝါဒကထာငွေကြေးချင်းမြင့်ပေးသနာတော်မူပါရန်ဘုရားတပည့်တော်ရိုသေစွာရှောက်ထားပန်းကြပါれဘုရားအဘိဓမ္မေသုပတိပန္နောပညာသမ္ပရာနိဒာယစတတ္တပဋိသင်္ဘိဒါပါပုဏာတိအဘိဓမ္မာသင်ယူတဲ့အဘိဓမ္မာသင်တန်းသားတိုင်းသင်တန်းသားတိုင်းအဘိဓမ္မာသင်တန်းကိုပို့ချနေကြတဲ့ဆရာတိုင်းဆရာတိုင်းအဘိဓမ္မာတရားကိုနာယူနေကြတဲ့အဘိဓမ္မာဓမ္မပဋိဂဟကပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့အဘိဓမ္မဆိုတဲ့အလွန်လေးနက်တဲ့တရားခန္ဓာအရဏဓာတုစာလို့သာသနာဘအခါမှာကြားဖို့အလွန်ခဲရင်တဲ့အမတန်လေးနက်တဲ့အဘိဓမ္မာတရားကိုသင်ယူနေကြရတာဟာအလွန်တရာမှတန်ဖိုးရှိပြီးအလွန်ထူးခြားတဲ့အသိဉာဏ်ကိုရရှိကြတာဖြစ်ပါတယ်အဘိဓမ္မေသုပတိပန္နောပညာသမ္ပဒံနိဒာယအဘိဓမ္မာကိုစနစ်တကျလေ့လာကြမယ်သင်ယူကြမယ်အဘိဓမ္မာလာတဲ့အတိုင်းကျင့်သုံးကြမယ်ဆိုလို့ရှိရင်ဘုရားမြတ်စွာရဲ့သာသနာတော်မှာအစင်မြင့်ဆုံးလို့ဆိုတဲ့ပညာလောကကြီးမှာလည်းပဲအချီးမွမ်းအဆုံးလို့ဆိုတဲ့ပညာထိုပညာမျိုးကိုရရှိကြမှာဖြစ်တယ်တခြားဒေသနာတော်တွေနဲ့မတူဘဲနဲ့အဘိဓမ္မာဒေသနာတော်ဟာလူတူတယောက်ရဲ့ပညာကြီးအစွမ်းအစကိုမြင့်မားတိုးတက်စေတဲ့ဒေသနာတော်မျိုးဖြစ်တော့အဘိဓမ္မာသင်ရတယ်ဆိုရင်ပဲထူးခြားတဲ့အသိဉာဏ်တွေမိမိတို့တဏ္ဍာမှာရရှိလာတယ်ဒီရရှိလာတဲ့အသိဉာဏ်ဟာကိုယ်တဏ္ဍာမှာပျောက်ကွယ်သွားတာမဟုတ်ဘူးအကြောင်းမတိုက်ဆိုင်လို့မိမိရဲ့ mental process လို့ခေါ်တဲ့စိတ်အစဉ်ထဲမှာကိဝတ်နေလို့မပေါ်လာအောင်အကြောင်းတိုက်ဆိုင်လာပြီဆိုလို့ရှိရင်ဖြင့်ဒီအသိဉာဏ်ဟာမိမိဖို့အမတန်မှထူးခြားတဲ့အသိဉာဏ်တစ်မျိုးဖြစ်လာမှာပါဒါကြောင့်မို့အဘိဓမ္မာသင်ရတယ်ဆိုတာအလွန်ကျေးဇူးများတယ်လို့ထကရာဆရာကြီးများဖွင့်ပြတယ်အဘိဓမ္မာဆိုတာ analyze လုပ်ပြီးတော့ပြတဲ့ဒေသနာမျိုးဖြစ်သည့်အတွက်ကြောင့်နေ့စဉ်လူတွေတွေးထင်နေကြတဲ့အတွေးအထင်ကိုဖြတ်ကျော်ပြီးတော့လူတွေမတွေးနိုင်တဲ့အပိုင်းကိုအဘိဓမ္မာကမိမောင်းထိုးပြထားတာလူတွေနေ့စဉ်တွေးတာဟာ concept လို့ခေါ်တဲ့ပညာပိုင်းဆိုင်ရာအပေါ်ယံကိုသာတွေးထင်ပြီးတော့သူပဲငါပဲလူပဲနတ်ပဲဆိုတဲ့အပေါ်ယံအယူဆတရားထိုအယူဆတရားကိုထွန်းပေါက်နိုင်ခြင်းကမစွမ်းနိုင်ကြဘူးထွန်းပေါက်နိုင်တဲ့အသိဉာဏ်မျိုးကိုမရဘူးအဘိဓမ္မာကတော့တမန်အတွေးအထင်တွေကိုဖြတ်ကျော်ပြီးတော့ထိုအတွေးအထင်တွေတဲ့အလွန်နဲ့နဲ့နဲ့ရှိုင်းလာတဲ့ထို concept ရဲ့အတွင်းသားအနှစ်ဖြစ်နေတဲ့ယုတ်တရားနံတရားတွေကိုပိုင်းခြားစိတ်ဖြာပြီးပြသတဲ့ကျမ်းဖြစ်လို့အလွန်ကိုလေးနက်လာတဲ့ဒေသနာတော်တစ်မျိုးဖြစ်တာပေါ့အဘိဓမ္မာသိမယ်ဆိုလို့ရှိရင်တဘာဝဓမ္မနေအားဖြင့်သိเสียမကြံလောက်အောင်ထူးခြားထက်မြက်တဲ့အသိဉာဏ်မျိုးကိုရတာဖြစ်လို့အဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေဟာ analytical knowledge ofanalytical knowledge လို့ဆိုရက
Pati tamira nyamyogu yashin naimapsipa. Nyayi nyandwe sura mimi leje nire. Anitawa ma mudi viro. Mimi leje tare da mimi ro tanama psipola rapsete. Abir maha amyera. Yakan dengu kwechan sepi habiro shumen date. Nyasa biaga holo shenle. Adese kwecha biro. Hora psetago. Suwazo luri biyo ni jare. Ngasai tema jangali deku pao de elu. Aja tema biyo ni jare sik sura leading be. Puram yaswa ga kwecha sepian biro hotare. Say Lubyare Nang Liha, the Wawa Dia Liha, and there's on Shikune Puesitare, Virma, they never go right there. Unity of eight. Kukulubyomezo, eight and one more. Say Sure, the Wawa Dia Li, the Kure Mabe. Shimu ha Bawin Puesitara Pshede. สิกุเปียะได้เฉิงกันตบาวะเตียะเล่ก็ตะคู่เนี่ยทุสิกุมีပြီးတော့ဖြစ်ပေါ်လာတဲ့စိတ်ရဲ့အင်အားစုများလို့ပြောရမယ့်ဟာကအနည်းဆုံး9ခုအလုံး10ခုเนี่ยဖွဲ့စည်းထားတယ်ဆိုတာတပည့်တော်မှာဒေသနာတော်ကသာလင်ခွဲခြားစိတ်ဖြာပြီးတော့ပြတာဖြစ်တယ်။ဒါမှအပြင်ပြောမယ်ဆိုလို့ရှိရင်စိတ်တစ်ခုတည်းပဲယဉ်ညွန့်ပြီးတော့ပြောနေကြ ယုတ်ဆိုတဲ့နေရာမှာလည်းပဲယုတ်ကိုခွဲခြားစိတ်ပြပြီးတော့ကြည့်ကြအောင်တော့ယုတ်ရှိခုကတခုတည်းအနေရပ်တည်နေတဲ့အသင်တန်တန်ကိုသိနိုင်စွာမြင်နိုင်စွာမရှိပါဘူးဘုရားမြတ်စွာရဲ့အဘိဓမ္မာကခွဲခြားစိတ်ပြပြီးပြလိုက်တဲ့အခါအဝိနေဘောကယုတ်ရှိခုအထက်ကလယုတ် indivisible ခွဲလို့မရခွဲထားလို့မရတဲ့ယုတ်ရှိခုရဲ့အပေါင်းဟာအခြေခံအပြင်ယုတ်ဖဲလို့ဆိုတာနားလည်လာရတယ်။နန္တရားဘိုင်းကိုကြည့်ရင်လည်းရှိခုနဲ့အခြေခံဖွဲ့စည်းထားပြီးယုတ်တရားဘိုင်းကကြည့်လို့ရင်လည်းရှိခုနဲ့ပဲအခြေခံဖွဲ့စည်းထားတဲ့သူအခြေခံပြီးတော့ဖွဲ့စည်းထားတဲ့ယုတ်တရားနန္တရားတွေကိုပဲ သူရဲ့ငါရဲ့ပုဂ္ဂိုလ်တတ္တဝါရဲ့လို့ဒီလိုအထင်အမြင်တွေပေါ်မှာရပ်တန့်ပြီးတော့ဒီတဲ့ပို့ပြီးတော့မသိနိုင်ကြတော့ဘူး။ဟောဗိဓမ္မာသင်လိုက်တာနဲ့တပြိုင်နက်အလုံးသိနေကြတဲ့အထင်အမြင်ဆိုတဲ့အပေါ်ရန်အတွေးတွေကိုဖြတ်ကျော်ပြီးတော့အတွင်းအနှစ်ဖြစ်တဲ့တဘာဝတရားကလေးတွေရဲ့တခုစီတခုစီရဲ့ ကာရက်တာရစ်စတစ်အင်ဒီဗီဂျူအယ်ကာရက်တာရစ်စတစ်လို့ခေါ်တဲ့တဘာဝလက္ခဏာလေးတွေကိုသိရှိပြီးတော့လာတာဒါအဘိဓမ္မာသင်မှသိလာတဲ့တဘာဝတရားလေးတွေပါအဲ့လိုတဘာဝတရားလေးတွေကိုအသေးစိတ်သိအောင်အဘိဓမ္မာတရားကရှင်းလင်းပြလို့အဘိဓမ္မာတရားကိုရှင်မဘုဒ္ဓဂေါတမိန့်ရှိတယ်ထက္ကရာဆရာကြီးကအမိန့်ရှိတယ်ပဗေဒတော်ဒေသနာခွဲခြားစိတ်ဖြန့်ပြီးတော့ဟောတဲ့ဒေသနာမျိုးဖြစ်တယ်တဲ့ ပါရီတာတော်ဒေသနာခဏဝိနိဘောကပဋိသင်္ဘိဒညာနာဝဟအဘိဓမ္မာဒေသနာတော်ဟာခွဲခြားစိတ်ဖြာပြီးတော့ဟောတာဖြစ်သောကြောင့်ခဏဝိနိဘောကတခုတည်းလို့ထင်ရလောက်အောင်လုံခဲနေတဲ့အရာဝတ္ထုတခုကြီးကပေါင်းစုထားသည့်အတွက်ကြောင့်တခုတည်းလို့ထင်နေရတဲ့ခဏလို့ပြောရတဲ့ compactness အဲ့ဒီ compactness လို့ခေါ်တဲ့တခုတည်းလို့ထင်းနေရတဲ့အရာဝတ္ထုကိုပဲခွဲခြားစိတ်ဖြာပြီးပြောနိုင်လာတယ်အေးစိတ်ဆိုတာတခုတည်းမဟုတ်ဘူးနေဆုံးရှစ်ခုနဲ့ဖွဲ့စည်းထားတာရုပ်ဆိုတာလည်းတခုတည်းမဟုတ်ဘူးနေဆုံးရှစ်ခုနဲ့ဖွဲ့စည်းထားတာမြေမုံလေးတမုံဒီပင်လင်ရှစ်ခုနဲ့ဖွဲ့စည်းထားတာလို့ဆိုတာအဘိဓမ္မာသင်လိုက်တဲ့အခါ ตามมาอเมญเนี่ยทูชาได้อเมญนี้ฤดูก็ยะละดีอเมญမျိုးมีมุสรอลนคายมาไอ้อเมญမျိုးฤดูก็ยะ
เอริยมีมิวยาลาเรคาดีเดอเซมีเนอเมียนบายาโรสุปฏิทัมบิดาญาณาวหาอนาลดิกะนอเลจอายาโกเควชาบิดอเควเควชาจาเควเควปยาปยาตีดัดเดอดีญามิวญาณาปุกุโรเองดอมาเวปฏิทัมบิดาญาณสระญาณัยนามะหุอะลอญาญญานด้วยฉะเมตเตญาณาปุกุมิวมะมิวมะตา ที่ปฏิบัติมีรัญญาสุรายะยานะปุกุไรนอมยานะเอริลุมยานะเนี่ยอดีญญามิวยาสีสีดัดเดอภิรมะเดชนาโรกูคู่ลุสีบูชายะเดสุรานงกังกองเนอลงกูยัดต่อเดตะเนียเพียงเปียวมาเลยสุรุษิงอะคูภิรมะตีนนี่แหละปุกุติปุกุมะหาอภิรมะจ้องต่อดูจ้องต่อตามะ อภิธรรมสาธินามยาอภิธรรมเสียมยาฮะแต่นี่จะเชิญจ้าเราอันนี้ส่งเสงกุยยาวจ้าเมสุยปฏิทัมบีรัญญาณปัตตาปุกุทูริพิมาเวลุปฏิวัติสังสังเปิดาเราสุหอริอภิธรรมเต็นนะอภิธรรมเต็นยูเชงะนี่สังสังเปิดออกมาบ้าแต่จะบอกเลยเชื่อมาบอกเลยว่าถ้ากระมาดีลินยีธาระอภิธรรมเป็นตัวปฏิปันโน ปัญญาตัมบรันนิตายะสัตตาโตปฏิตัมปีระบาบุนาดีอภิธรรมะสันนิจจะเป็นจันลีลามัชชุจามะสโลชินอดีตปัญญาญาติเนี่ยปิสงลานัยเนี่ยปัญญายีรีโตเตมีมาลานัยเนี่ยนอกซงอเมญซงปัญญาဖြစ်တယ်ปฏิตัมปีระญาณที่อย่างยောက်ရှိต่อနိုင်เนี่ยတို့ဒါอภิธรรมะเตียนจริงๆอโจเจซูตะคู่อนี้เนี่ย ဒီတစ်ပတ်ကအကျိုးကျေးဇူးတွေရှိပါအဘိဓမ္မာတရားတော်ဟာအနွန်လေးနဲ့လို့အဘိဓမ္မာသဘာဝတရားတွေကိုဆင်ញင်စဉ်းစားလိုက်လို့ရှင်တလောကလုံးကြီးတစ်ခုလုံးဟာအရာခတ်သိမ်းဟာမြင်ရပဲကျေပြန့်နေစေကမှုအဘိဓမ္မာဆိုတဲ့ဘောင်တစ်ခုတည်းတွင်လိုက်လို့ရှင်အားလုံးဟာကျုံးဝင်သွားပင်လေကြီးဟာနယ်လဲနဲ့တဲ့ကျယ်လဲကျယ်တယ်လို့ပြောကြတယ် ถ้าเราอภิธรรมสุเรบ่าวนี้ได้มาแท้ไล่ลุษิญเป็นเลยที่จะจริงๆนี่ဖြစ်သွားနိုင်တယ်ဒါကြောင့်မို့လို့တီဟိုချောင်းကနေပြီးတော့အိန္ဒိယမဟာဘောဓိပင်ကိုတွားရောက်ဖူးမြို့ဖို့ဆိုပြီးတော့ကတိန်ဘယမဟာဒိတ်တမထေကြီးอ่ะတီဟိုကန်းကြီးကနေပြီးတော့အိန္ဒိယနိုင်ငံဘက်ကိုကူးတာလေသိမ်းမောင်းနေဟိုဘက်ကိုဖြတ်ကူးတဲ့အခါကျတော့ပင်လယ်ပြင်ကြီးကို ဖြတ်ကူးရတော့ပင်လယ်ပြင်ကြီးကိုရှုစားပြီးသူ့စိတ်ထဲမှာဘလို့တွေးမိတယ်လဲဆိုရင်အော်ဟောဒီပင်လယ်ပြင်ကြီးဟာအမတ္တမှကျယ်ပြောတယ်နဲ့လဲနဲ့တယ်လိုင်းလုံးကြီးတွေကလည်းပဲပင်လယ်ပြင်ကြီးတစ်ခုလုံးဖုံးလွှမ်းနေလောက်အောင်ကြီးမားကြပါပြီတဲ့သို့တော့ပဋ္ဌာန်းကျမ်းကြီးကိုလေ့လာစဉ်ကပဋ္ဌာန်းကျမ်းကြီးရဲ့နိနာနိဒယတွေကိုဆင်ញင်စဉ်းစားကြည့်လိုက်တဲ့အခါကျတော့ ဒီပင်လယ်ပြင်ကြီးနဲ့တယ်ဆိုတာဘာဟုတ်မလဲပဋ္ဌာန်းကျမ်းလောက်ပဲနဲ့မလဲပင်လယ်ပြင်ကြီးကျယ်တယ်ဆိုတာလည်းဘာဟုတ်မလဲအကန့်တတ်တည်းရှိနေတာပဲဟိုဘက်ကန်ဒီဘက်ကန်ဆိုတဲ့အကန့်တတ်တည်းရှိနေတယ်နဲ့တယ်ဆိုတာလည်းအကန့်တတ်ရှိပဋ္ဌာန်းကျမ်းကြီးနဲ့တယ်ဆိုတာတော့လိုက်လို့ကိုမမိဘူးအကန့်တတ်ကိုဘာဖော်ထုတ်နိုင်ဘူးဟိုဘက်ကန်ဒီဘက်ကန်ဆိုတာကိုလည်းလက်
on lene biro. Hori lain lo ni miya maga. Chimalare ni ne yare ne phong nuan thare. Pathan chani abhira maare ma. Another ane ne bura miya swaga. Amien zone ne ho thare hori pathan chani ha. Po biro ne ne bi po biro jebya ne lu. Tu sa ite ma duwe mi yen. Bapchen la dao soin. Pele lain lo ni de go chi biro. Yen nega piti lain lo ni de te la. Eri piti lain lo ni de go. Nidre te te bawa wipadana nyam shen. Abhira ma adi che khandhare wipadana nyam ne senyen senza lai bi. The Bawa Bidi Chinia de Sabi, Tingharatia, Alone, Chimidigo, Nalebi, Mamere the Bori, Sierra the Bori, Goma by Ned the Bori, Chibido,
นิสสัตถุกะอนัตตะဆိုတဲ့လက္ခဏာရင်စဉ္ဉ္တုံးတန်ခါနောက်ဆုံးမှာယန္တာပုဂ္ဂိုလ်ကြီးဖြစ်သွားဘူးတဲ့ဟောဒါပြီးတော့မှာရဲ့လေးနှစ်မှုကိုစဉ်းစားရုံနဲ့စဉ်းစားပြီးတော့ပိဋိလိုင်းလုံးထရာကနေပြီးတော့ယန္တာဖြစ်သွားတယ်ဆိုတာအထာတာလိနိအထကထာနိဒါနကထာ the expositor လို့အင်္ဂလိပ်လိုပြန်ထားတဲ့အထဲပါရေးသားထားတာမှတ်တမ်းတစ်ခုတွေ့ရပါတယ် ဒါကြောင့်မို့လို့ဒီအဘိဓမ္မာသင်္นานသားတွေကလည်းပဲအဘိဓမ္မာတရားတော်ကြီးကိုလေ့လာရင်းကနေပြီးတော့အမတန်နည်းနည်းပြီးခြေပြန့်လှတဲ့အဘိဓမ္မာတရားတွေကိုဆင်ခြင်သုံးသပ်ကြပြီးဆင်ခြင်သုံးသပ်ပြီးအခုလိုတရားတို့တရားမြတ်ဆိုတာရနိုင်တယ်လို့တို့သင်ရတဲ့အဘိဓမ္မာတရားဟာအလွန်အလွန်တန်ဖိုးရှိလာပါလားလို့စိတ်ထဲကဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ အဘိဓမ္မာတရားမိမိတို့ရဲ့နေရင်တဲ့နှလုံးသားထဲမှာကျေပြန့်တဲ့ကျေပြန့်လာပြီးအသိပညာတွေတိုးတဲ့တိုးအောင်ကြိုးစားအထောက်နိုင်ကြပါစေကုန်သတည်းသာဓုသာဓု